မင်္ဂလာပါကျွန်တော်တို့ကျွန်တော်တန်ပါကျွန်တော်ဒီရေးပိုင်းမှာမတွေ့ရတဲ့တော်တော်လေးကြာနေပြီဒီနေ့ဗီဒီယိုလေးကတော့ ransomware လို့ malware လို့ဆိုတာဘယ်လိုကောင်မျိုးတွေလဲပြီးတော့ဒီကောင်တွေကိုဘယ်လိုကာကွယ်မလဲဒီကောင်တွေကူးခဲ့လို့ရှိရင်လည်းဘယ်လို handle လုပ်မလဲဆိုတဲ့ solution တွေကိုပြပြပေးသွားမှာပါဒီရေးပိုင်းမှာကျွန်တော်တို့ PC community တွေမှာရော graphic design community တွေမှာရော malware ransomware ဝင်နေကြံစည်တာတွေကတော်တော်လေးဆိုးနေတယ်အဲ့တော့ဒီနေ့ဗီဒီယိုကတော့ဒီကောင်တွေအကြောင်းပါအပထမအဦးဆုံးတစ်ချက်အနေနဲ့ ransomware လို့ malware လို့အကြောင်းကိုပြောပြခြင်း ਨੇ malware ဆိုတာရှင်းရှင်းလေးပြောရမယ်ဆိုလို့ရှင် computer virus တွေပဲဒီကောင်တွေကိုစာပြီးရေးကလေးဟိုကဖြက်စီးဖို့ရေးတာပထမအဆုံးချက်အနေနဲ့ကျွန်တော်စာပြီးရှင်းပြချင်တာတော့ malware တွေပါ malware ဆိုတာကတော့ကျွန်တော် virus တွေရေးမှမှာဒီကောင်က common အဖြစ်ဆုံးမြဲဒီကောင်စီရာမှာထပ်ပြီးတော့အမျိုးစားလေးရှင်းခွဲရပေါ့ပထမအဆုံး malware ဆိုတာဘလိုကောင်မျိုးလဲ malware ရဲ့အရှိဆုံးအရင်းစားမယ် malware ဆိုတာကတော့ malicious software ပါ malicious software ဆိုတဲ့အတိုင်းပဲဒီကောင်တွေကတိတ်ပြီးတော့မတင်ကားစီရာကောင်တွေ software တွေ ဒီကောင်ကကိုယ်ဆက်တဲ့ဟောရောက်ပြီဆိုတာနဲ့ကိုယ်ဆက်တဲ့မှာအလုပ်လုပ်နေတဲ့ဟာတွေမှအကုန်လုံးအနှောက်ရှက်ပက်ပြီးနေအာ programming ကောင်းကောင်းအလုပ်မလုပ်တော့ဘူး Windows ဆိုလို့ရှိရင် Windows ရဲ့ text တွေကောင်းကောင်းအလုပ်မလုပ်နိုင်တော့ဘူးအာတချို့ software တွေဆို crash လာပါဖြစ်တယ်ဖြည့်ရတဲ့အကြောင်းရင်းကဒီကောင်နောက်ကွယ်မှာ batch file တွေ run လာတော့တခြား virus တွေကို download ဆွဲတော့ဒီကောင်ကလုံနေပြီအဲ့ချိန်မှာအဲ့ချိန်မှာလုတ်ပြီးတော့ကိုယ့်ရဲ့ user name တွေ password တွေ API personal data တွေအမုန်းချိတ်ဖို့ဒီကောင်ကကြိုးစားနေပြီ malware တွေကဘယ်လောက်ထိစိုးနိုင်နေလဲဆိုလို့ရှိရင်နောက်တစ်ခုကကြတော့ကိုယ့်ရဲ့ set ကို bot online တောင်းဝနိုင်တယ် ဘောအနေနဲ့ဘလူးနီယာမျိုးတွေမှာတုံးလို့ရတယ်လေဆိုလို့ရှိရင်ကိုယ့်ရဲ့ဆက်ကူဆိုက်ဘာအတက်တစ်ခုမှာတုံးမှုဥမာ DDoS တိုက်လို့ရှိရင်ကိုယ့်ရဲ့ဆက်ကူဘော့ကြောင်အနေနဲ့တုံးမှုထိလုပ်လို့ရတယ်။လုံးငယ်တုံးလာတော့ကကျွန်တော် PC ထဲကိုဝင်ခဲ့ရဲ့မဲဝဲဆိုတော့တော်တော်လေးကိုအချင်းနေဆိုတယ်။ဘလောက်ထိဆိုလဲဆိုလို့ရှိရင်ကျွန်တော်ကွန်ပျူတာထဲမှာရှိတဲ့ကျွန်တော် Gmail ကိုအရင်ရရသွားတယ်။ရသွားပြီးတော့ဒီကောင်က Gmail ရဲ့မှာ Critical Information တွေပြီးတော့ကျွန်တော်ဘာမှဟို Wallet မထည့်ထားတဲ့ခါကြတော့မလုပ်လဲဆိုတော့အဲ့ account ကိုသူက YouTube မှာဘော comment တွေ like မနေတဲ့ account တွေနဲ့တုံးတယ် အဲ့ဒီဘီယောမှာသူကဘာဘာလို့သိလဲဆိုလို့ရှိရင်ကျွန်တော်ဆက်နေသူက crypto currency ပါလာမိုင်းသည်မိုင်းနာမှာជីပီယူနဲ့မိုင်းနာမို့နော် CPU နဲ့မိုင်းနာဘယ်လိုသိုးလဲဆိုကျွန်တော်အဲ့ဒါကိုဘယ်အချိန်မှာပါသတိထားမိလဲဆိုတော့ test manager ကိုကျွန်တော်ပြန်ဖွင့်တဲ့အချိန်ရှားမှာသတိထားမိ test manager ဖွင့်တဲ့အချိန်မှာကျွန်တော်တို့ hmrik miner လို့ခေါ်တဲ့ mine script တစ်ခုက run နေကျွန်တော်ဆက်မှာဒီ miner script ကဘာလို့တက်နေရတာလဲပေါ့အဲ့တော့ကြည့်ကြည့်ရတဲ့အချိန်မှာအဲ့ malware ကကျွန်တော် CPU နဲ့လာမိုင်းနေတာပါဘယ်လိုဒီအချိန်ကြီးဆိုလဲဆိုလို့ရှိရင် အာဒါကမိုင်းတာကဟိုတချို့မတိတဲ့လူတွေဆိုလို့ရှိရင်အနေရလေးနည်းနည်းများတယ်အနေရနည်းနည်းများဟိုတော်တော်များတာအာတချို့ဆက်တွေဆိုလို့ရှိရင် CPU ကူးလည်းမကောင်းတာရှိမယ်ဒါမှမဟုတ်လို့ရှိရင် power supply ကမနိုင်တာရှိမယ်အဲ့လိုခြေမျိုးကမဒီလိုမျိုးမိုင်းနေဆိုတာ heavy load နဲ့မိုင်းရတဲ့အကြောက်မလို့ကိုယ့်ရဲ့ CPU ဒါမှမဟုတ်လို့ရှိရင် GPU နဲ့လာမိုင်းပြီလို့ကိုကမတိလိုက်တဲ့အချိန်ရှားလို့ရှိရင်ကို့ခက်ဝဲပါကြွတ်သွားကြပါ အဲ့လိုမျိုးကိုယ်ရက်ဆက်မှာမဲဝဲထည့်ပြီးတော့လာမိုင်းတာတော့ကျွန်တော်တို့က crypto hijacking လို့ခေါ်ပါတယ်အဲ့ဒါက crypto currency ဆက်စားခြင်းပေါ်ကားတာရောတော်တော်လေးကိုခစ်စားပါတယ်ခုနောက်ပိုင်းတော့တိတ်မရှိဘူးဆိုပေမဲ့ဒီဘက်ခင်မှာနည်းနည်းလေးပြန်ပြီးခစ်ပြန်ထလာတော့ကျွန်တော်တို့ကထည့်ပြီးပြောပြတာပါဟို reasonware ကကြတော့ဒီညမှာအစစနဲ့မြင်သွားပြီဒီကောင်ကပါလဲဆိုတော့ခိုးရုံနေမှာခိုးတော့ခိုးရုံနေမှာခိုးတော့ပဲနဲ့ကိုယ်ဆက်တဲ့ data တွေအဲတချို့အရေးကြီးတဲ့ file တွေ document တွေမှန်သမီးအကုန်လုံးကိုသူက encrypt လုပ်ပလိုက် ဝက်စာဖြစ်ပြောင်းလိုက်တယ်ဗောဝက်စာမှာမှဒီကောင်က key ကို250လုံးနေမှာမဟုတ်ဘူးအလုံး20 25လုံးလောက်ရှိတယ် key နဲ့ဖွင့်တော့မှရမယ်ဝက်စာဖြစ်ပြောင်းလိုက်တယ်ပြီးတော့လို့ရှိရင်သူကဒီဝက်စာကိုပြန်ဖြည့်ရှင်လို့ရှိရင်ငါတို့ကပက်ဆံဘလောက်ဘလောက် cryptocurrency အဲ့မှ bitcoin ဆို bitcoin အဲတခြားအခြား coin ဆိုလားတခြား coin ဗောအဲ့ coin တမျိုးမျိုးနဲ့သူတို့ကသူတို့စီကိုလွှဲခိုင်းတယ်အဲ48နာရီအတွင်းမှာမလွှဲဘူးခေးဆိုလို့ရှိရင်သူတို့ DeFi တွေကိုဖြတ်ပြစ်တော့မယ် meme coin တွေဒါမှမဟုတ်ရှင် meme information တွေအကုန်လုံး internet မှာ leak ပြစ်တော့မယ်ဆိုပြီးတော့သူတို့ကပြန်ပေးဆွဲရတယ် ဒါတော့ ransomware အထားပါနောက်တစ်ခုကကျတော့ trojan horse လို့ခေါ်ပါရင် ransomware နဲ့ trojan horse ကတော့ကျွန်တော်မျိုးရဲ့ခွဲထွက်လာတဲ့ account တွေပဲ trojan horse ဆိုတာမျိုးကတော့ကျွန်တော် green mythology မှာပါတယ် trojan war တွေကမြင်းယုတ်ကြီးပါအဲ့အဲ့မြင်းယုတ်ကြီးကိုနမူနာယူပြီးတော့ virus နာမည်ပေးထားတာဒီကောင်ကဘာလို့လဲဆိုတော့အဲကိုက pirated software download တော့ဒါမှမဟုတ်လို့ရှင် pirated movie download တော့အဲ့တော့တချို့ file တွေ download လို့အဲ့ pirated site တွေက download လို့ရှင်သူကမလုပ်ရလေဆိုတော့အဲ့ကိုလို့ဂျင်တဲ့ file အဖြစ်ပါလာသေးတယ် ကုဆက်တဲ့ကိ well. ု install လုပ်တဲ့အထိလက်ခံတယ်ဖွင့်တဲ့အထိလက်ခံတယ် right by ဖြီးပြီးတဲ့အထိလက်ခံတယ်အဲ့ဒါကိုတွားပြီး click လိုက်တာရေဆိုတာနဲ့ဒီကောင်ကလုံးဝ activate လုပ်ရတယ်။အဲ့ software ဆိုလို့ရှိရင်တော့ဒီအဲ့စီရာတော့မလုပ်ဘူး။ဒါခါရေ install လုပ်ပြီးွားပြီးဆိုတာနဲ့ကုဆက်တဲ့ကိုဒါခါရေတန်းရောက်သွားပြီ။ Trojan ကို design ဆွဲတဲ့အကောင်နေမှန်သမားလေးလဲတယ်။ဘလို့လုပ်လဲဆိုတော့ဒီကောင်နေက CPU နဲ့ RAM တို့အဲ့လောက်ကြီးစားအောင်မလုပ်ထားဘူး။မလုပ်ထားဖက်နဲ့ background မှာကိုယ်မသိဘဲနဲ့တောက်ချောက် run နေတာ။ Trojan horse ရဲ့ design ကကျွန်တော် greek mythology တွေအတိုင်းပဲ။ကိုယ်မသိတဲ့အချိန်ဝင်ချလာပြီးတော့ပြီးတော့မှကိုယ့်ရဲ့အလစ်မှမှာတွေ့ရ တို့ရဲဆိုရဲအချိန်မှာဗားရီပါနိုင်လဲဆိုတော့ဒေါကူမန့်တွေပါနိုင်တယ်ထရိုဂျန်ကတစင်တခြားကိုယ့်ရဲ့ဆက်ရဲ့အက်ဆက်ကိုရသွားလို့ရှိရင်ဖိုင်တွေဒေါင်းလာတော့ကိုယ့် network ထဲမှာရှိတဲ့တခြားဆက်တွေကိုကူးလာတော့ဗားလို့လို့ရတယ် တချို့ကောင်တွေဆိုလို့ရှိရင်ကိုယ့်ရဲ့ webcam ကိုဖွင့်ပြီးတော့ကိုတနေ့ဘာလုံးနေလဲကိုယ့်ရဲ့ activity တွေကိုထိုင်ကြည့်နေတဲ့ကောင်တွေကဆာရှိတယ်။တချို့ကောင်တွေ laptop ရဲ့ webcam ကိုတိတ်နေပစ်ထားတာလည်းကားမဟုတ်ဘူးအကြောင်းရှိတယ်။ဒီဥစားကကိုယ့်ရဲ့ဒီ security ကိုလေးစားရဲ့အနေနဲ့ဒီဥစားကိုပိတ်ထားတာအလကားပိတ်ထားတာတော့မဟုတ်ဘူး webcam ကိုတိတ်နေပစ်ထားတယ်ဆက်ပြီးတော့ကျွန်တော် spy ware အเจ้าမှပြောပြခြင်း ਨੇ spy ware ဆိုတဲ့ကောင်ကဘယ်လိုလုပ်လဲပေါ့ spy ware ကကျတော့ကျွန်တော်တို့ webcam တစင်ကိုကိုစောင့်ကြည့်နေတာမျိုးပြီးတော့လို့ရှိရင်ကိုရိုက်လိုက်တဲ့ key stroke တခုချင်းစီကို key logger နဲ့လိုက်ဖမ်းတာမျိုးအဲလိုကောင်မျိုးတွေကိုကျွန်တော်တို့က spy ware လို့ခေါ်တယ် ကိုယ့်ရဲ့ activity တွေကိုတခြားဂျော်ညာထဲကျင်းတဲ့ company တွေကိုရောင်းစားတာမျိုးဒါမှမဟုတ်လို့ရှိရင် website ပေါ်ရောင်းတာပဲဖြစ်ဖြစ်အဲဒါမှမဟုတ်လို့ရှိရင်အဲ့ video တွေကိုယ့်ရဲ့ bravery ဘာညာတရကားတွေအကုန်လုံးကိုဆူပြီးတော့မင်းမင်းဟာရင်အောက်စီမှာရှိရဲအဲ့တော့ main ဥစ္စာတွေကို public ကိုမဖျန့်စီခြင်းလို့ရှိရင်ပစံဘလောက်ဘလောက်ပေးပါဆိုပြီးငွေညစ်တာမျိုးလည်းရှိပါတယ်နောက်တစ်ခုကတော့တော်တော်များများတည်ကြတဲ့ ads ဝဲပါအဲပောက်ကရတက်တဲ့ဂျော်ညာတွေပါ ကိုယ့်ရဲ့ browser ပြီးနာမှာဖြစ်ကိုယ့်ရဲ့ desktop ပြီးနာမှာ notification နဲ့ package notification ရှင်းတက်တာမျိုးလိုအဲ့လိုဟာမျိုးကြုံမှုရယ်ဆိုလို့ရှင်တော့ browser add-on တွေရင်းနေပါတယ်အဲ့တူဲဆိုတာကကြာတော့ဘလို website တွေမှာရှိလဲဆိုရင်တူအားနည်းနည်း private တို့အဲတချို့ဟိုရာ private တို့ crack တို့တူတူပါပဲနေတော့ပြောလို့ရှင်ဟိုလို website တွေမှာလည်းရှိပါတယ်ကျွန်တော်ပြောတဲ့ website ကို bro တီးပါတယ် အဲ့အလိုဝက်ဘ်ဆိုက်ဒီမှာဆိုလို့ရှိရင်ကြောင်ဓာတ်ရိပ်ရှိပါတယ်အဲ့ကြောင်ဓာရိပ်ကိုမှားနေမိလို့ရှိရင် SSL ဝင်တက်ပါတယ် SSL ဝင်လို့ရှိရင်ဘယ်တော့သူစိုးဝါဖြစ်လဲဆိုတော့ desktop ပုံပုံထီကိုလိုက်ပြီးတော့ကြောင်ဓာရိပ်လိုက်တက်တယ်အဲ့ကြောင်ဓာရိပ်ကိုလိုက်နှိမ်မိလို့ရှိရင်လည်းတခြားအရှိမှာပြောကြရယ်ဗိုင်းရပ်စ်တွေကိုတွားတောင်းတာမျိုးတွေဒုက္ခပြီးသလိုအဲ့ကိုဖုန်းเนี่ยတွားပြီးလုံးမိရယ်ဆိုလို့ရှိရင်အဲ့ကိုဖုန်းမှာ notification တောင်းတောင်းတက်နေပောက်ကြရဟိုမတင်တော့ရယ် notification တွေတက်နေတာမျိုးအဲ့နောက်တစ်ခုကကြောက်ဘာလဲဆိုတော့ကျွန်တော် iPhone ဒီမှာခုနောက်ပိုင်းပြက်လာတက်နေတာ iOS မှာပေါ့အဓိကကတော့ အာဗလေးဆိုတော့ virus ကွာရည်ဆိုလို့ရှင် calendar ထဲမှာ password ရစာတွေပေါနေတာမျိုး password ဆိုတော့ကျွန်တော်ဒီညမှာ password လို့ပဲပြောရနော်ဟုတ်ပါတယ်ဒါ SSL လက်တစ်ချက်ပါကျွန်တော်ဒီ virus တွေရဲ့အကြောင်း ਨੇ ဖျဲခြောက်ပြီးွားရည်ဆိုတော့ဒီ virus တွေကိုဘယ်လိုကာကွယ်မလဲဆိုရယ်အပိုင်းနဲ့ဆက်ပြီးတွားခြင်း ਨੇ ဓမ္မအလုံးတစ်ချက်အနေနဲ့ရောရှင်းပါတယ် antivirus တုံးပါ antivirus ကိုတည်ချလေးတုံးမိပါကျွန်တော်ကိုယ်တိုင်းလဲ power user တွေရောက်ပါ antivirus က performance နည်းနည်းယူရတော့မှန်တယ်ဒါပေမဲ့ကိုယ့်ရဲ့ critical information တွေကိုယ့်ရဲ့ personal information တွေကိုယ့်ရဲ့ data တွေ power design တော့အများကြီးတက်တာပါတယ်ဒီညမှာကျွန်တော်တည်ချလေးပြောခြင်းတာကတော့ any virus ကိုခရမတောင်းပါနဲ့ any virus ဆိုရဲအမျိုးကတူတာဘယ်လိုလဲဆိုပုံမှန်လေး update လုပ်နေရတယ်အမျိုးပါ crack ကိုဘယ်သူမှမလာဘူး update လည်းမပေးပါ patch ပေးတဲ့ကောင်ကလည်းအဲ့လောက်ထိရရောင်းမှမဟုတ်ပါဘူး virus <laughs> ဆိုရဲအမျိုးကတနေ့ကို၄500ကျော်လောက်ထွက်နေတယ် လင်း၅၀မြို့ကကာပောင်လာမသိလင်း၅၀မြို့မကကထွက်နေတာဗျာအဲ့တော့အဲ့လိုဟာမျိုးလိုက်ပြီးကာဗာဘိုးကကျတော့ antivirus company တွေသူတို့ရဲ့ developer တွေနဲ့ accounter mesh တွေ defense mechanism တွေကသူကအမြဲဒီဇိုင်းဆွဲပြီးတော့ဘယ်လို update အမြဲထုတ်ပေးနေတာအာဒီမှာဒီ software ဒီ virus update တဲ့မျိုးပေါ်လာတဲ့โอเคအဲ့တော့ဒီကောင်ကတော့ဘယ်လိုပြန်ချမှာလဲဆိုတော့အဲ့ဒီ algorithm တွေဘာညာစမကလာတွေအကုန်လုံးကသူတို့က update လုပ်နေတာအဲ့ဒါကိုက crack နဲ့တွားပြီးတော့หนีခဲလိုက်တဲ့အချိန်မျိုးမှာကိုစက်တွေကို virus အသစ်ရောက်လာလို့ရှင် antivirus လည်းမကင်းနိုင်ပါဘူး နောက်တစ်ခု reputable ဖြစ်တဲ့ antivirus တွေ၃ခုပေါ့ဥပမာ kaspar နဲ့နောက်တစ်ခုက Java McAfee လို့ကောက်ပြောနေဆိုလို့ရှိရင်တော့မိုက်ပါတယ်အဲအဲ့ကောင်ကြီးရဲ့မှာ McAfee ကကျတော့ performance နည်းနည်းဆားရဲဆိုပြီးအရင်ကတော့နာမည်ကြီးမှုရယ်အခု modern day specs တွေနဲ့အရမ်းတိတာလိမ့်မယ်ကျွန်တော်မထင်အဲ့အကြောင်းကိုဗီဒီယိုကြီးခြင်းလို့ရှင့်ကျွန်တော် link ရဲ့ဗီဒီယိုကို comment ထဲမှာချပီးထားပါတယ်တချို့ virus တွေပါလေဝင်နေဆိုတာက antivirus ကို pay ပြီး credit download လို့ရှင့်လည်းဝင်တတ်ပါတယ်အဲ့တော့ antivirus ကိုတက်နိုင်သမျှဖွင့်ထားပါနောက်တစ်ခုက computer virus တွေနဲ့ဝေးနေရဆိုလို့ရှိရင် credit torrent ညီ piracy download ရှောင်ပါ ice site ဒီမှာ hware တွေလည်းများတယ်လို့အဲတကယ်ထည့်ပြီးရတယ်တကယ်ဒေါင်းပြီးတော့ကျွန်တော်တို့ crack ကြီးပါညာသမကလာကြီးဒေါင်းပြီးလာလို့ထည့်ပြီးလိုက်ရဆိုတော့ file နဲ့မှာလေကျွန်တော်ကုန်းလာပြောလို့ trojan တွေပါလာတတ်တယ် malware တွေပါလာတတ်ပါပြီးတော့ crack ဆိုတဲ့သဘောမျိုးကလည်း software တစ်ခုခုမှာ vulnerability ရှိလို့ crack လုပ်ရတာပါအဲ့လို crack ခါလိဆိုတော့ဟိုကစိတ်မချရတော့ပါဘူးကျွန်တော်တို့ကောင်းနေမှာမှတ်ထားအောင် crack download လုပ်လို့ရှိရင် private တက်ဒေါင်းပြီးဆိုလို့ရှိရင်ကျွန်တော်တို့က reset ယူနေပြီးဆိုတော့ကောင်းနေမှာမှတ်ထားဖို့တော့လိုမယ် ဒီနေရာမှာကျွန်တော်ကမိကောင်းမိမယ်မတက်နိုင်ဘူးဒီဟို subscription တို့ဒီကျွန်တော်တို့ဟို game တွေ download ဆွဲဖို့ဝယ်ဖို့လူတိုင်းဟိုမတက်နိုင်ဘူးလေမတက်နိုင်တဲ့အခါကျလို့ရှိရင် blue alternative တွေရှိလေဆိုတော့ပထမဆုံးတစ်ချက်ကကိုကဒီ credit buy တွေနေမထီးကျင်ဘူးဆိုလို့ရှိရင်တော့ epic game ရှိပါအပစ် game မှာဆိုရင် game တွေအများကြီး free ပေးပါတယ်တစ်ခါလေးချက်လို့ရှိရင်စိတ်ပါလို့ရှိရင် Assassin's Creed တို့ပါလို့ပေးပါတယ် Batman တို့ပါလို့လည်းပေးခဲ့မှုပါတယ်အရင်တော့က GTA 5တောင်ပေးမှုတာပဲအဲ့ game တွေဆော့လို့ရပါတယ် game တွေကနည်းနည်းလေးပေးတာမဟုတ်ဘူးတပတ်ကိုနှစ် game လီးလောက်ပေးပါတယ် epic က ဒါမှအိုက်ပိတ်ဂိမ်းတွေမတင်တိတ်နိုင်အောင်ခေးဆိုလို့ရှိရင်တော့ကျွန်တော်တို့ crack တို့ torrent တို့อ่ะดาวน์โหลดလုပ်ရအောင်လို့ရှိရင်ကျွန်တော်တို့စစ်တဲ့ညရှိပါတယ်အဲစစ်တဲ့ညပေါ့အဲပေါ့ကိုက crack software တွေဒါမှမဟုတ် game တွေပါဒီ download ဆွဲလေလို့အဲ့ file တွေထဲမှာ malicious software တွေပါလားမလား malicious item တွေပါလားကိုစစ်ခြင်းလေဆိုလို့ရှိရင်တော့ virus total မှာပထမဦးဆုံးစစ်လို့ရပါတယ် virus total မှာအခုလက်ရှိပေါနေပြီးသား virus တွေရောအရင်က virus တွေရောရဲ့အကြောင်းရဲ့တူရယ် characteristic တွေရဲ့သူတို့ကဘယ်လိုတိုက်မျိုးလဲဆိုတော့တိုက်စ်ပြေးပါတယ် နေ S <S ja law, so ာက်တစ်ခုကကျတော့ any.run မှာဆက်လို့ရပါတယ် any.run မှာကျတော့ဒီကောင်ကဘယ်လိုလဲဆိုတော့ internet ပေါ်မှာရှိတဲ့ virtual machine လို့ပဲအကူအဒီဖိုင်တခုကို upload လုပ်လိုက်မယ် upload လုပ်လိုက်ပြီးပါလို့ရှင်ဒီကောင်က browser ကြီးမိုက်လေဆိုလို့ရှိရင်ဒီ virus ကတော့ဘယ်လိုအလုပ်လုပ်နေပြီ cpu resource ဘလောက်စားလိုက်ပြီ ram ဘလောက်ထိစားလိုက်ပြီပြီး واصل လို့ရှိရင် web editor ကို web ip ကိုသွားပို့နေပြီးအထိလိုက်ကြည့်လို့ရပါတယ် any.run တော်တော်လေးတော့သုံးကောင်းကြပါတယ်ကျွန်တော်တို့ cyber security နဲ့ပတ်မှာဆိုလို့ရှိရင် any.run တော်တော်များများသိကြပါတယ် နောက်တစ်နည်းကတော့ကျွန်တော်ဆန်းတဲ့နည်းရှိပါသေးတယ်။ဘာလို့လဲဆိုတော့ virtual machine နဲ့ထည့်ပြီးတော့ဆန်းတာပါ။ဒီဒီ software ကိုတွင်းကြည့်လိုက်တယ်။ဒါမှမဟုတ်လို့ရှင်တုံးကြည့်လိုက်တယ်။တုံးကြည့်လိုက်တော့ဒီ software ရဲ့အနောက်ကကိုမလိုအပ်တဲ့ file တွေ run နေတယ်။မလိုအပ်တဲ့ file တွေ run နေပြီခဲ့ဆိုလို့ရှင်တော့သိကြပါရဲ့။အကောင် वायरस ဝင်နေတာများပါပဲ။အင်းကြီးနေနဲ့ဆန်းလို့ရပါတယ်။ဒီနေရာမှာကျွန်တော်ထပ်ပြောဖို့ကြံဝါတာကတော့ gmail စလို့ရှိရင် phishing link တွေပါလာဆိုတော့တစ်ချက်ကြည့်ပါ facebook ကနေပြီးတချို့အကောင့် hack ခံရတယ် phishing link တွေလိုက်ပို့တယ်တချို့ gmail အကောင့် hack ခံရတယ်အဲ phishing mail လိုက်ပို့တယ်အဲ mail ကိုလိုက်နှိပ်ပြီးတော့အပြန်လိုက်ကြည့် network ကြီးတစ်ခုလုံးစားတော့အဲ့လို hack ခံရတာကြီးအများကြီးကျွန်တော်ကြုံမှုပါတယ် တို့ထောက်ကတော့မမှတ်မိတိလာမသိကျွန်တော်ဟို City Bank ကလာမသိဟိုမဲဖောက်တာလေအဲအဲ့ဒါ phishing မှာတယောက်နဲ့တယောက်နဲ့လင့်အမှလင့်နေပို့ကြလင့်နေပို့ရယ်ဆိုတာရွေပြီးပို့တာဟောမဟုတ်တယောက်ကအဟခံလာရလို့အဲ့မှာလင့်နေရှောက်ပို့တာနေပြီးတော့အဲ့လင့်နေကိုမတိရဲ့လူညနေညရနေပြီးတို့က net work တွေကျဲွားတယ်အဲ့အချိန်ကြတော့မှာတို့က cyber crime တခုကျွလွန်လာပဲဖြစ်ဖြစ်အဲ့တွေက data ကောက်တာပဲဖြစ်တို့ကလုတာပါအဲ့တော့ phishing link တွေသတိထားပါကျွန်တော်ကဒီနေယာမှာကျွတင်းကာွယ်ရဲ့အပိုင်ကိုပြောပြပြီးွားပြီးဆိုတော့နောက်တစ်ခုကကြတော့ကိုယ့်ရဲ့ဆက်ကိုကူးလာလို့ရှင်ဘယ်လို handle လုပ်လို့မလဲ ပထမအအောင်ဆုံးတစ်ချက်နေနေရတော့ရှင်းပါလေ။ကိုယ့်ရဲ့ကွန်မြူတာတစ်ခု infected ဖြစ်သွားပြီ။မဲဝဲပဲဖြစ်ဖြစ်ထူချံပဲဖြစ်ဖြစ်ဗားဗိုင်းရပ်စ်ပဲဖြစ်ဖြစ် infected ဖြစ်သွားပြီဆိုလို့ရှင်ကိုယ့်ရဲ့ဆက်ကွန်ရက်ပေါ်ကချလိုက်ပါ။ဘာလို့လဲဆိုတော့တချို့ worm လို့မျိုးဗိုင်းရပ်စ်တွေအကောင်းမျိုးဒါမှမဟုတ်ရှင်တစ်ထပ်ပြီးပွားတတ်တဲ့ဗိုင်းရပ်စ်မျိုးတွေ ਨੇ ပါလာပြီးဆိုလို့ရှင် network ထဲမှာရှိတဲ့ဆက်တွေအကုန်လုံးဒီကောင်ဒုက္ခလိုက်ပြီးပါ။အဲ့တော့ဒီကောင်ကို internet ပေါ်ကနေပြောခလာလေးချလိုက်ပါ။ အဲ့ဒါနဲ့ပြေးလိုက်တာနဲ့ကိုယ့်ရဲ့ဆက်ထင်မှာရှိတဲ့ data တွေကို upload လုပ်တာတော့မလုပ်လဲဆက်ရှိတော့မှာမဟုတ်ဘူး။အဲ့တော့ internet ကိုဖွင့်လိုက်ပါ။အဲ command line နဲ့လည်းဖွင့်လို့ရပါတယ်။ချိုးတက်ထားရဆိုလို့ရှိရင်လည်း physically ချိုးဖြုတ်လိုက်ပါ။နောက်တစ်ခုကကျတော့ဒီနေရာမှာကျတော့လုနှစ်မျိုးတွေ့သွားလိမ့်မယ်။အာလုတ်တက်တဲ့လုနဲ့စက်ပြီးရောမလုရသေးတဲ့လုနဲ့နှယောက်ရှိမယ်။အဲစက်ပြီးလုတ်တက်တဲ့လုဆိုလို့ရှိရင်တော့ bro ကကျွန်တော်နောက်သွားမယ့်အရှင်းတွေကို like ခိုင်းလာခဲ့လို့ရပါတယ်။စက်မလုရသေးတဲ့လုဆိုလို့ရှိရင်တော့ဆိုင်းထားတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင် ransomware ကျွန်တော်ဒီနေရာမှာဖြတ်ပြောနေတာ ransomware ပါ။ Ransomware ဝင်နေပြီဆိုလို့ဒါသိပြီဆိုတာနဲ့ကိုယ့်ရဲ့ set ကို hibernate လုပ်ချလိုက်ပါ ransomware ဆိုရင်တော့သေးကြပါလေ ransomware ဝင်နေပြီကိုယ့်ရဲ့ file တွေကတဖြည်းနဲ့တခြား file တွေအဖြစ်စာပြောင်းနေပြီဆိုလို့ရှင်တော့ကိုယ့်ရဲ့ set ကို hibernate လုပ်ချလိုက်ပါလုပ်ချပြီးသွားလို့ရှိရင် mm set ကိုတွားပြီးတော့အကူအညီတောင်းကြည့်ပါတို့တို့အတိုင်းမြင်ကြည့်လို့ရပါတယ်အကိုကျွန်တော်တို့ set ကကျွန်တော် set ကတော့ဘလိုဘလိုဖြစ်သွားတယ်အားလားလေးကိုတစ်ချက်ကြည့်ပေးပါအဆင်ပြေလို့ရှိရင်ကျွန်တော်ယူလာပေးပါမယ်ပါညာနဲ့အကူအညီတောင်းကြည့်လို့ရပါတယ်ကျွန်တော်လည်းလိုက်ပြီး set ပြီး try ကြည့်ခြင်းတဲ့လူတွေဆိုလို့ရှင်တော့ကျွန်တော်ဒီနေ့မှာပြောနေတာကတော့ hard disk တော့လွှင့်လိုက်ပါ hard disk လုံးယူပြီးပါလို့ရှိရင်ကိုယ့်ရဲ့အရေးကြီးတဲ့ file တွေမှန်သမျှကို hard disk အစ်တထဲကိုပြောင်းပါ။ပြောင်းပြီးယူလို့ရှိရင်တော့ရှင်းပါတယ်။ Windows ပြန်တင်ရလို့ရှိရင် Windows ပြန်တင်လိုက်ပါ။အဲ့ဒါအများကြီးစိတ်ချရပါတယ်။ Antivirus ပါညာ runer ထဲဆာလို့ရှိရင် fresh new window ကပို့ပြီးတောင်းရအစင်ပြေပါတယ်။အဲ့ virus ကတုခပြီးွားတယ်။အကျွင်းအကြံကြီးကိုလည်းလိုက်ရှင်းเสียရမလို့တော့ပါဘူး။နောက်ထပ် data တွေပါတယ်အရေးကြီးတဲ့ကိုက di virus ကိုတတ်ပြီးတော့ဒီ set ကိုတုံးညင်သေးရေဆိုတဲ့လူတွေအတွက်ကတော့အနေရတော့များပါတယ်။ antivirus နဲ့တိုက်ကြည့်ပါနောက်တစ်ခုကကျတော့ furan နေမှာ solution တစ်ချက်ရှားကြည့်ပါ virus တစ်ခုနဲ့တစ်ခုနဲ့တဏီးရရဲ့မတူလေးမရှိပါဘူးအဲ့တော့ furan နေမှာရှားကြည့်ပါနောက်တစ်ခုကကျတော့ဘာလဲဆိုတော့ကျွန်တော် linux နဲ့ live moon နဲ့တက်ပြီးတော့အထက်မှာရှိတဲ့ file တွေကိုနှိုက်ကြည့်လို့ရပါတယ်အထက်မှာအရန်ရေးကြည့်ရဲ့ file ပါဝါရဲ virus ကိုလည်းဆမ်းမပြန့်ကျင်တော့ဆိုရင်အရင်နည်းနဲ့နှိုက်လို့ရပါတယ်ဒါကတော့ကျွန်တော် knowledge အနေနဲ့ထည့်ပေးတာပါ kali linux ကိုဒီလိုတုံးတက်ပါပြီဆိုမှတော့ဒီ virus အောက်ကသူ့ရကတော့ထည့်ပြီး test ဆင်ရမှလို့တော့ပါအောင်ကျွန်တော်ဒီ video မှာတခြား bonus လေးအနေနဲ့ပြောနေတာကတော့ ဘက်ကတီချလုတ်ပြပါဘက်ကဆိုတော့ကျွန်တော်ပြောချင်တာဟိုလိုကယ်လီရော cloud ပေါ်မှာရောဘက်ကတီချလုတ်ပြပါအဲဒီဥစ္စာအများကြီးထပ်ကူပြပါတယ်ဘက်ကလုတ်လိုက်လို့ရှင်ကိုယ့်ရဲ့ data တွေအရေးကြီး data ရှိတဲ့သမားတွေဆိုလို့ရှင်ဘက်ကထဲကနေပြန်ယူလို့ရတယ်အဲ cloud ပေါ်မှာတင်ထားရတဲ့အရာမျိုးကြရလို့ရှင်တယ်အဲဘက်က drive D favorite လို့ရှင်တောင်မှ cloud ပေါ်ဟာပြန်ယူရပါတယ်ကျွန်တော်ကိုယ်ဝင်ဆိုလို့ရှင်ဘက်က drive တစ်ခုရှိတယ်ပြီးတော့ cloud ပေါ်မှာလည်းကျွန်တော်ထပ်ပြီးတင်ထားပါသေးတယ်နောက်တစ်ခုကကြတော့ဗာလဲဆိုတော့ကျွန်တော်တို့ပုံမှန်လေး restore point ထားပေးပါ restore point ကို monthly ထားလို့လည်းရတယ်အဲအဲ့ဒီဘင်းကကိုကအဲ့လိုမထားချင်ဘူးဟေးဆိုလို့ရှိရင်နှစ်နေရထားလို့ရတယ်ကျွန်တော် Windows ဆဆတင်ပြီးချင်းရဲ့နောက်တစ်ခါကျတော့ကိုအလောက်လုံးနေတဲ့ software ကြီးအကုန်သွင်းပြီးတဲ့အချိန်မှာ restore point ထားထားလို့ရပါတယ်အဲ့လို restore point ရှိတာတကယ်တကယ်အရေးကြုံတာကြီးကိုရဲ့ data တွေရတော့ပြင်ရလိုက်တယ်ကိုအလပုံမှန်အလောက်ဆက်လုတ်ရမယ်ဆိုတဲ့အချိန်မျိုးမှာလုတ်တွင်ပါတယ်ဒါလည်းဆိုတော့ restore point တစ်ချက်ပြန်ခေါ်လိုက်တာနဲ့ကိုရဲ့ data တွေမှန်သမျှအကုန်ကိုဆက်ထည့်ကိုပြန်ရောက်လာမယ်ကို program တွေလည်းပြန်ရောက်လာမယ်တော့ကြောင့်မလို့ဘလောက်ကလေးလည်းမပြတ်တော့ဘူးပေါ့ဗျာ Tiene un video leado? te la a ver.